Okay, TBH Labs နေယူဆိုပါတယ်ကျွန်တော်ဖုန်းနေ unboxing မလုပ်ဖြစ်တာတော်တော်ကြာပြီပေါ့နော်ဘာလို့လဲဆိုတော့ဖုန်းတွေကအားနေလဲဒီဘူးနဲ့ပဲဒီပုံစံပဲအထဲမှာလဲဓာတွေပဲဆိုတော့ဘာမှမထူဘူးလေနော်ဒါပေမဲ့ကျွန်တော်ဒီနေ့မှာ unboxing လေးတစ်ခုလုပ်ပေးမယ်ဘူးပုံစံကပုံမှန်မဟုတ်နေတာပေါ့နော်ဒီဖုန်းကကျွန်တော်မြင်ရတဲ့လောက်မှာဘာတစ်ခုမှပုံမှန်မဟုတ်နေဘူးဆိုတော့ပုံမှန်မဟုတ်နေတဲ့ Tecno ရဲ့ Pova 5လေးကို unboxing လေးလုပ်လိုက်အောင် Okay ဆိုတော့ဒီမှာဘူးမှာမြင်ရတဲ့အတိုင်းပဲပေါ့နော် Tecno ကဒီ Pova 5ကို Free Fire နဲ့သူတို့ collaborate လုပ်ထားတယ်ဒီမှာ 256GB ROM ပါမယ် RAM 8GB ပါမယ် 120Hz refresh rate 6.78 inches full HD plus 50 megapixel 6000 mAh battery 45 watt smart charge Okay ပြီးတော့ဒီဘက်ကနေဖွင့်ပါတဲ့ကြည့်သူတွေမှာတဲ့ဘယ်ဘက်ကနေဖွင့်လို့ဖွင့်ရမှမသိဘူးဖြစ်နေတာပါဆိုတော့ကျွန်တော်ဒီနေ့ unboxing လုပ်မယ့်အရာက Amber Gold လို့ခေါ်တယ် Okay ကြည့်လိုက်အောင်ဆိုတော့ဖွင့်လိုက်မယ် Okay Pova 5 Damn ဘူးပုံစံကတော်တော်လေးတော့ဆန်းကျက်အစ်အဆန်းလေးဖြစ်တာပေါ့နော်ဒါပေမဲ့ဒီကောင်းကိုဖုန်းဆိုင်နေပါလေဆိုဘာလို့သိမ်းလဲမသိဘူးအော်တည်ပြီသူကတစ်လုံးကိုဒီလိုထားနောက်တစ်လုံးကိုဒီလိုလာလိုက်ရင်သူက4000ပုံစံဖြစ်သွားပြီအဲဆိုရင်သိမ်းလို့ရတယ်ပုံမှန်လေးတော့နည်းနည်းမတူဘူးပေါ့နော်သိမ်းရတာအစ Okay အထက်ကနေဘာလဲလည်းမသိဘူးထွက်ကြလာတယ်ပြန်ထည့်ထားမယ်နော် Shot Okay နာဘယ်ဘက်ကဖွင့်ခိုင်းတာဟုတ်ဒီဘက်ကဖွင့်ခိုင်းတာတန်ဖွင့်ချလိုက်တဲ့အချိန်မှာတော့ပထမဆုံးမြင်ရတာကတော့သူ့ရဲ့ sticker kit ပါတခြားဖုန်းတွေမှာပါလိမ့်မရှိပါဘူးပန်းနီရလွယ်လို့ရှင်ဒါ Free Fire theme ဟိုလေးတွေပေါ့နော် sticker လေးတွေပေါ့နော် sim ejector လေးကဒီမှာရှိတယ်ဖုန်းကိုနောက်မှကြည့်မယ်ဒါကိုလို့ဖွင့်ရမယ်ဟော Okayဖုန်းကိုနောက်မှကြည့်မယ်ဆိုပေမဲ့ဒီလိုတော့တက်တော့ဖယ်ထားမှတော့ရမယ်တဲ့ Okay gift code လေးပါတယ်နောက်ပိုင်း gaming phone တွေရဲ့ထုံးစံတိုင်းပေါ့နော် collaborate လုပ်ထားတာဖြစ်တဲ့အတွက်သူတို့ရဲ့ gift code လေးတွေပါပါတယ်ရော့ gift code ကတော့ဥဒူစားပဲအထဲမှာ Tecno ရဲ့ 12+1 month warranty ဆိုတော့73လရမယ်ပေါ့နော် Okay ဒီမှာသူရဲ့ instruction manual ပါမယ်case လေးပါမယ် case ကအပျော်လေးပေါ့နော်ပြီးတော့ကျိုးပါမယ်ကျိုးက type A to type C charger 45 volt ကို support လုပ်တယ်ပြီးတော့ငကြက်လေးလည်းပါတယ်တိတ်ကောင်းမယ်လို့တော့မမျှော်လင့်ဘူးဒါပေမဲ့ငကြက်ပါတယ်ပေါ့နော်Oh my god Okay ရပြီလားဆိုစမ်းထည့်ကြည့်တောင်းတတော့ရှိတယ်အတန်းတော့ကောင်းမှာမဟုတ်ဘူး Okay ဒါဆိုလို့ရှိရင်ဘူးထဲမှာပါတဲ့ဟာတွေကုန်ပြီဆိုလို့ရှိရင်ဖုန်းကိုဆက်ကြည့်ဟာတော်ထူးကြတယ်ဒီဖုန်းကတော်လေးကိုသူများနဲ့မတူဆိုတော့ဖုန်းရဲ့အနောက်ဘက် cover design ကိုကြည့်လိုက်လို့ရှိရင်တခြားဘယ်ဖုန်းနဲ့မှမတူနေတာကိုသတိထားမိလိမ့်မယ်ပေါ့နော်4000ဆန်ဆန်ဒီဘေးဘက်ကဘောင်နေအပေါ်အောက်ဘောင်နေအကုန်လုံးက4000ဆန်ဆန်အောက်ဖက်မှာUSB type C နဲ့အသွင်းလို့ရမယ်speaker ပါမယ်နေချက်ပေါက်ပါမယ်အပေါ်ဘက်မှာ stereo speaker အတွက် secondary speaker လေးပါမယ်ညာဘက်မှာ volume up down ပြီးတော့ fingerprint power button နဲ့တွဲထားမယ်ပေါ့နော်
ဒါလေးပါမယ်အနောက်ဘက်ကဒီဇိုင်းမှာကျွန်တော်သဘောကျတာတစ်ခုရှိတယ်အဲ့ဒါသူ့ရဲ့ဒီကင်မရာထားတဲ့ပုံစံပေါ့နော်အဲ့ဒီကင်မရာထားတဲ့ပုံစံလုံးဝကင်မရာဘက်မရှိဘူးလို့ခံစားရတယ်ဖုန်းနဲ့တသားတည်းဖြစ်နေတယ်လို့ခံစားရတယ်ဒါပေမဲ့တကယ်တမ်းကတော့တသားတည်းမဟုတ်ဘူးတေးလေးပါတယ်ဒီမှာဘမ်တေးလေးပါတယ်ဒါပေမဲ့လည်းကျွန်တော်တို့ဒီမှာခုံပေါ်မှာတင်ထားလိုက်မယ်ဆိုလို့ရှိရင်လှုပ်နေတာမရှိတော့ပဲပေါ့နော်အဲ့ဒါလေးမိုက်တယ်โอเคသူရဲ့ screen ရ Air စတုံးကြီး 6.8 လက်မတော်တော်လေးထူးဆန်းတဲ့ကိစ္စနောက်တစ်ခုရှိသေးတယ်ဒီကောင်ရဲ့ haptic motor တော်တော်ကောင်းတာပဲဟုတ်နေဈေးလေးပြောဖို့မေးချင်နေခဲ့တယ်ဈေးကဒီမှာပြထားတယ်ပေါ့နော်9သိန်းအောက်ပေါ့အဲ့ဒီ9သိန်းအောက်မှာကျွန်တော်သုံးဘူးသမျှထဲမှာ haptic feedback အကောင်းဆုံးပဲgame ဆော့ကြည့်ရတာဘာညာမဟုတ်သေးဘူးပေါ့နော်သူရဲ့ keyboard လေးကိုရိုက်ကြည့်ရတာနဲ့တယ်မယ်အဲ့ဒီဟာလေးကတိတာတယ်โอเคဆိုတော့ဒီဖုန်းရဲ့အကြောင်းဆက်ပြောအောင်ပုံစံကိုမြင်ရတဲ့အတိုင်းပဲ gaming အသားပေးဖုန်းအခုနောက်ပိုင်း entry level gaming အသားပေးဖုန်းတွေမှာမြင်ရလေးရှိတဲ့ Helio G99 ဆိုတဲ့ကောင်ကိုသုံးထားတယ်သဘောပေါက်တယ်နော် Helio G99 ဆိုတာက gaming SoC မဟုတ်ဘူးဆိုတာကိုကောင်းကောင်းကြီးသဘောပေါက်တယ်ဒါပေမဲ့ဒီဈေးမှာဒီထက်ပိုကောင်းတာဘာရှိသေးလဲအဲ့ဒါကိုလည်းကျွန်တော်တို့ပြောရတာလဲတော်တော်လေးအာညောင်းလာပြီကျွန်တော်တို့ကဖုန်းတစ်လုံးကို evaluate လုပ်တဲ့အခါမှာပေါ့နော်ဖုန်းတစ်လုံးအကြောင်းကိုပြောတဲ့အခါမှာသူ့ရဲ့ဈေးနှုန်းနဲ့ရှင်ပြီးတော့ပဲပြောရမှာပဲSnapdragon 8 Gen 2မပါရကောင်းလားလို့ဖုန်းတိုင်းကိုတော့ပြောနေလို့မရဘူးလေသူ့ဈေးမှာအကောင်းဆုံးဘာရနိုင်လဲအဲ့ဒါကိုပဲကြည့်ရမှာပေါ့ဒီဈေးမှာကတော့တေးကြတယ် G99 အကောင်းဆုံးပဲscreen ရဲ့ viewing angle လေးကတော့နည်းနည်းလေး uniform မဖြစ်ဘူးပေါ့နော် viewing angle လေးနည်းနည်းလေးအားနေတယ်ဘေးကနေကြည့်လို့ရှိရင်နည်းနည်းလေး color shift ဖြစ်သွားတာတွေအရောင် shift ဖြစ်သွားတာတွေဒီမှာ camera ထဲမှာလည်းမြင်ရမယ်ထင်တယ်အဲ့လိုမျိုးတော့ရှိတယ်ဒါပေမဲ့သူ့ရဲ့ size အရရောသူ့ရဲ့ resolution အရရောသူ့ရဲ့ refresh rate အရရောကောင်းတယ် okay fingerprint စမ်းကြည့်မယ် bam ဟုတ်တယ်ကွာတကယ်ကောင်းတာ haptic motor ဘာကွာလဲတော့မသိဘူးကွာနော်ကောင်းတယ်လို့တော့ခံစားမိတယ် button နဲ့သုံးမလား gesture နဲ့သုံးမလား gesture နဲ့သုံးပါပေါ့ okay iOS Android 13ပေါ်မှာအခြေခံထားတယ် okay display ရဲ့ brightness လေးမဆိုးဘူးဒါအနှိမ့်မြင်ဆုံးမလားမသိဘူးနော် okay မြင်ဆုံးထားလိုက်ရင်တော့တော်တော်ပြဲသွားတယ်ကင်မရာထဲမှာတော့အရင်လင်းသွားတယ်ပေါ့နော်ပြင်မှာdisplay brightness ကြီးတော်တော်ကောင်းတယ်ပေါ့နော်အဲ့ဒါလေးသဘောကျတယ်အဆင်ပြေတယ်ဘယ်လိုဝဲလေးနည်းနည်းပါမယ်ဒီမှာဖုန်းကိုဖွင့်လိုက်ခြင်းမှာပေါ့နော်သူ့ရဲ့ theme ကတော်တော်လေးကို gamer ဆန်တယ်ပေါ့နော်ဒီမှာဆိုလို့ရှိရင် Free Fire ရဲ့ character တွေပါမယ်ဒါလေးတွေကတော့လည်းပိုလှသလို okay ဒါလေးထားကြည့်အောင် damn okay speaker လေးတစ်ချက်စမ်းကြည့်ခြေသလုံးမွေးပဲသူများနဲ့မတူတဲ့သူများတော့ပုံမိုက်တဲ့ခုကြွားလို့ရတဲ့ feature လေးပါတဲ့ laptop တစ်လုံးကိုကြိုက်တယ်ဆိုလို့ရှိရင်လေဒီကောင်ကြိုက်လိုက်ဒီနေ့ထွက်ထားတဲ့2023 Zephyrus Duo 16ကဘာလို့ပိုကောင်းလာokay speaker လေးလည်းသဘောကျစရာကောင်းတယ်နော်ကျန်တဲ့အသေးစိတ်ကတော့ကျွန်တော်တို့တက် in depth လေးကျွန်တော်သေချာစမ်းပြီးသွားလို့ရှိရင်ပြန်လာခဲ့မယ်သေချာတစ်ခုကဒီဈေးဝန်းကျင်မှာဖုန်းတွေတော်တော်လေးကောင်းလာပြီပေါ့နော်အရင်တုန်းကရွေးချယ်စရာတိတ်များများဆဆမရှိခဲ့ဘူးအခု9သိန်းအောက်ဆိုတာသေချာပြန်စဉ်းစားကြည့်ရင်အရင်တုန်းက2သိန်းကျော်ဗျလွန်ခဲ့တဲ့2နှစ်3နှစ်လောက်တုန်းက2သိန်းကျော်ဖုန်းတွေကဘယ်လောက်ကောင်းခဲ့လဲဆိုတာနဲ့အခုအနေအထားနဲ့ကိုပြန်ရှင်ကြည့်လိုက်မယ်ဆိုလို့ရှိရင်တော်တော်လေး good လာတယ်လို့ပြောလို့ရတယ် okay ဆိုတော့ခင်ဗျားတို့ရော Tecno ရဲ့ Pova 5ကိုဘာတွေအဓိကစမ်းပေးစေခြင်းလဲတခြားမေးခွန်းတွေရှိလို့ရှိရင်လည်းအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းသွားလို့ရပါတယ် okay နောက်နေ့မှတွေ့ရပါ